ရှေ့စတေမာလ14ရက်ည7:00နာရီအချိန်မှာကြမ်းပိုင်းတဲ့အားသာဝန်ကြီးဌာနကထုတ်ပြန်လိ न न ုက်တဲ့ COVID-19 အတည်ပြုလ una အသစ်စီးရင်းနဲ့ COVID-19 နဲ့ပတ်သက်လို့နောက်ဆုံးရရှိထားတဲ့ ရည်ရွယ်လို့စူစူပြီးတော့တင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီနေ့စက်တင်ဘာလ14ရက်ည9:00နာရီအချိန်မှာဆိုလို့ရှင်တော့စမ်းမိုင်းနဲ့အားသာဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဆိုင်းညွှန်ရဆိုလို့ရှင်တော့တခွဲနမူနာစူစပောင်း2214ခုကိုစစ်ဆေးပေးခဲ့တဲ့နေရာမှာအတူပြူလနာစူစပောင်း180ကိုတွေ့ရှိခဲ့ပါဗါးအဲ့ဒီထိုင်ကစေယုံဆင်းသွားတဲ့လူနာကတော့လူနာစူစပောင်းပေါ့နော်61တယောက်ရှိပြီးတော့တေဆုံသွားတဲ့သူကတော့ 6ရောက်ရှိတယ်လို့ကျမိုင်းတဲ့အားသားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒီကနေ့မှာဆိုလို့ရှိကျွန်တော်တေဆုံးသွားတဲ့လူနာတွေရဲ့အစီအမံကိုပြပြပေးရှင်ပါတယ်။ဒီကနေ့မန္တလေးပိုင်းမှာကျမိုင်းတဲ့အားသားဝန်ကြီးဌာနရဲ့ဒါထုတ်ပြန်ကြေညာဆိုလို့ရှိကျွန်တော်ဒီကနေ့စက်တင်ဘာလ14ရက်မန္တလေးပိုင်းမှာဆိုလို့ရှိရင်သေဆုံးသူဆုစုပေါင်း6ယောက်ရှိပါတယ်။ဒီကနေ့နေပြည်တော်ပိုင်းမှာမြန်မာကျမိုင်းတဲ့အားသားဝန်ကြီးဌာနကထပ်ပြီးတော့ထုတ်ပြန်ထားတာတော့သေဆုံးသူ2ယောက်ရှိပါတယ်။အခုညာမန္တလေးဆိုလို့ရှိရင်တော့6ယောက်ရှိပါတယ်။အဲ့တော့ဒီနေ့စက်တင်ဘာလ14ရက် တကယ်တဲကိုပေါင်းလိုက်မယ်ဆိုလို့ရှင်တော့တေဆုံးသူစုစုပေါင်းက12ယောက်ရှိတယ်လို့ကြမ်းပိုင်းတိုင်းအာသာဝန်ကြီးဌာနကထုတ်ပြန်ထားတာပါ။နောက်ပြီးတော့ဒီမြန်မာနိုင်ငံမှာဆိုလို့ရှင် COVID-19 ကူးစက်မှုစတင်ခဲ့တဲ့မတ်လ23ရက်နေ့ကနေပြီးတော့အခုလက်ရှိအချိန်ထိကိုပေါ့နော်မြန်မာနိုင်ငံမှာ COVID-19 အတေပြည့်လူနာစုစုပေါင်းအရင်းကိုပြောပြပေးခြင်းပါမယ်။မြန်မာနိုင်ငံမှာဆိုလို့ရှင်တော့ဒါအတက်ခွဲအတေပြည့်လူနာစုစုပေါင်း3165ယောက်ရှိကားပါပြီ။အဲဒီထဲကဆေးရုံစင်းသွားတဲ့လူနာကတော့890ရှိပါတယ်။သေဆုံးသွားတဲ့သူကတော့32ယောက်ရှိပါတယ်။ designer ดู32หยกก็รอดาปฐมาไลน์ก็ดุริยาไลน์ก็ดาปองไลน์เลยဆိုဆိုရင်32หยกပါ COVID-19 ဒုတိယလိုင်းကာလအတွင်းမှာပဲတေဆုံသားရတဲ့သူတွေရောင်းုံပြောပြပေးချင်ပါသေးတယ်။ဒီ COVID-19 ဒုတိယလိုင်းကာလမှာဆိုလို့ရှိရင်တော့ဒုတိယလိုင်းကာလက organza 16ရက်နေကစတင်ပါတယ်။ organza 16ရက်နေကနေအခုစတင်မှလ၄ရက်အတွင်းမှာဆိုလို့ရှိရင်တော့တေဆုံသားရတဲ့သူဆွတ်စွား26ရက်ရှိပါတယ်။အဲဒီ26ရက်ကတော့ဒီ organza 16ရက်နေကစတင်ပြီးတော့သိရာမဟုတ်ဖက်နဲ့ဒီစတင်မှလ4ရက်နေကမှာစတင်ပြီးတော့တေဆုံနေတဲ့သူတယောက်ကိုစတင်တွေးရှိခဲ့တာပါ။ဒါကြောင့်မို့ရက်အနေနဲ့တွက်လိုက်မယ်ဆိုလို့ရှိရင်တော့17ရက်ကာလအတွင်းမှာပဲဒါတေဆုံသူ26ရက်တိတိရှိလာတာဖြစ်ပါတယ်။ဒီ သိေဆုံးတဲ့သူနှုတ်နှားကိုကြိလိုက်မယ်ဆိုလို့ရှိရင်တော့အခုဒုတိယလိုင်းကာလာမှာသေဆုံးမှုနှုတ်နှားကအယန်းကိုမြင့်တက်လာတာကိုတွေ့ရပါဗျ။ဟုတ်ကဲ့ပါနောက်ထပ်ထပ်ပြီးတော့ပြောပြပေးချင်တာတော့ Covid-19 နဲ့ပတ်သက်လို့နောက်ဆုံးရသတင်းတွေကိုပြောပြပေးချင်ပါတယ်။ဒါကတော့ဒါအထူးကြက်မကုသဆောင်မှာပိုးတွဲလူနာ24ယောက်ထိကုသနေရတဲ့ဆိုတဲ့သတင်းကိုပြောပြပေးချင်ပါတယ်။ပိုးတွဲလူနာတွေပေါ့နော်ဒီလူနာ24ယောက်ကရောဂါပြင်းထန်တဲ့အတွေ့အဝတ်ကိုဒါ ICU လို့ခေါ်တဲ့အထူးကြက်မကုသဆောင်မှာသူတို့နေရပါဗျ။ ไอซิวเรมาอกุลอล้อเซ่บ่เนาะดาอกุตานิยะ24ယောက်ရှိပါတယ်အဲ့24ယောက်ထဲမှာတောင်းကလာက တောင်းကလာဆေးုံကြီးက ICU ထဲမှာဆိုလို့ရှိရင်ကုသနေသူစုစုပေါင်း10ယောက်ရှိပါတယ်။တောင်းကလာဆေးုံကတာဝန်ရှိသူပြောကြားကြရဆိုလို့ရှိရင်တော့ဒီအခု COVID-19 ဒုတိယလိုင်းมาဆိုလို့ရှိရင် ICU ထဲကိုပို့ရတဲ့လူနာတွေအရင်းကိုများပြားလာတယ်။ဒီအပြင်ကို ICU ထဲကပြန်ထွက်လာတဲ့ဒီသုံးနာကလဲဗောနော် ICU တွေကကုသမှုပြန်လည်ပြီးတော့တက်တာသွားလို့ပြန်ထွက်လာတဲ့သူကလဲဝင်ရတဲ့သူတွေထွက်ကိုအခုလောလောဆယ်ဒုတိယလိုင်းมาဆိုလို့ရှိရင်တော့နှစ်ယောက်ပဲပြန်ထွက်လာနိုင်တည်တယ်လို့ဒါတောင်းကလာဗတ်ဆေးုံအကြီးကပြောဆိုထားပါတယ်။နောက်ပြီး ICU တွေကိုဝင်ရမဲ့သူတွေက ก็คือเรอสราจชิมาสูงชีอ่าตมา ဒီလူတွေ ICU ထဲမှာလူတွေပြင့်နေတယ်ရေအဲ့ပြင့်နေတဲ့အပြင်ကိုအပြင်မှာလည်း ICU တွေကိုထဲပို့စောင့်နေရတဲ့လူတွေအများကြီးရှိရလို့ပြောဆိုတာလည်းရှိပါတယ်။အခုဆိုလို့ရှင်ဒီ ICU တွေစေယုံနေမှာဆိုလို့ရှင်လူနာတွေကအယမ်းကိုများမ်းများနေတဲ့အနေအထားမျိုးရှိပါတယ်။တောင်းကလာစေယုံကြီးဝေပါကြီးစေယုံကြီးမှာဆိုလို့ရှင်လူနာတွေရဲ့ဒါလူနာဆံ့ဝင်တဲ့အနေအထားရဲ့65%ရာခိုင်နှုန်းလောက်ကလူနာတွေပြင့်နေပြီးတော့အခုဘလောလုံးဆန်မှာဆိုလို့ရှင်ဖောင်ကြီးကိုဖောင်ကြီးဒီကုသရေးစခန်းကိုလွှဲပေးနေရတဲ့အခြေအနေရှိပါတယ်။အခုဖောင်ကြီးကနေတစ်ဆင့်ဒါလူနာတွေအယမ်းကိုများပြားလာတဲ့အတွက်ပေါ့နော်ဒါ တကုံစိတ်ကမ်းညွနဲ့မှာရှိတဲ့ရိုးမအင်ညာကိုလည်းဒါအတီးပြူလူနာတွေလွှဲပေးနေရတဲ့အခြေအနေမျိုးတွေရှိပါတယ်။လူနာတွေရဲ့အခြေအနေကအခုလောလောဆယ်မှာဆိုရှေတော်တော်လေးကိုဆိုးရွားနေတဲ့အခြေအနေမျိုးတွေရှိပါတယ်။တချို့ကဒီနေ့မှ အာဒီနေ့မှာအစုတ်ကကောင်းနေသေးတယ်ဒါပေမဲ့နောက်နေ့ရောက်သွားတဲ့အခါမှာဒီအစုတ်ကအချင်းကြီးဆွေးရလာတဲ့အတွက်ကို ICU ရဲကိုချက်ချင်းကိုဒါပို့ဆောင်ပေးလိုက်တဲ့အနေထားရရှိရလို့ဒါကျန်းမာရေးဆိုင်ရာတာဝန်ရှိသူတကပြောဆိုထားပါတယ်ဒါကြောင့်မလို့ဒီ COVID-19 နဲ့ပတ်သက်လို့အခုနောက်ပိုင်းကူးစက်မှုတွေနဲ့ပတ်သက်လို့မပေါစားဖို့ကိုလည်းတိုက်တွန်းတိုက်တွန်းပြောဆိုထားရရှိပါတယ်ဟုတ်ကဲ့နောက်ထပ်သတင်းဒီဘူးကတော့ကူးစက်ခံလူငယ်တွေအာယောဂါဘူကူးစက်ခံလူငယ်လူငယ်တွေပေါ့နော်ပြန်ပြောင်းနိုင်ခြေက80%လောက်အထိရှိရဆိုတဲ့သတင်းကိုပြောပြပေးခြင်းပါတယ် ဒါရောကိုဗစ် -19 ကြီးကူးစက်မှုတွေအာခံခဲ့ရတဲ့လူငယ်လူရွယ်တွေအနေနဲ့ပြောင်းလဲပြီးတော့ရောဂါပိုးပြန်ပြောက်ကင်းသွားနိုင်တဲ့အခြေအနေကတော့80%ရာခိုင်နှုန်းနဲ့80%ရာခိုင်နှုန်းကြာအခြေအနေရှိတယ်လို့လီလာထားချက်တွေရရတည်ပါတယ်။ဒါမဲ့ဒီကိုဗစ် -19 ကူးစက်ခံရတဲ့တွေနဲ့နောက်ဆက်တွဲရောဂါတွေလည်းဖြစ်နိုင်ပါသေးတယ်။ဒါမဲ့ဒီနောက်ဆက်တွဲရောဂါတွေကတော့ အဲဒီရှိလေဘလိုမျိုးတွေဖြစ်နိုင်လဲဆိုတော့ဆက်လက်ပြီးတော့လေးတာမှုတွေလုပ်နေတဲ့အခြေအနေဖြစ်ပါတယ်အဓိကအန္တရာယ်များတဲ့သူတွေကိုပြောပြပေးခြင်းပါတယ်အဓိကအန္တရာယ်များတာကလူငယ်လူရွယ်တွေမဟုတ်ဘဲနဲ့အဓိကအသက်60နှစ်အထက်နောက်ပြီးတော့ယောဂအခန်းရှိရလူတွေကကိုဗစ်19ကိုကူးစက်ခံရမှာဆိုလို့ရှင်တော့တော်တော်လေးကိုအန္တရာယ်များတဲ့အခြေအနေမျိုးရှိပါတယ်အခုသေဆုံးသွားတဲ့သူတွေကိုကြည့်ရမယ်ဆိုလို့ရှင်လဲဒီကိုဗစ်19နဲ့ပတ်သက်လို့ဒါကူးစက်မှုတွေနဲ့ပတ်သက်လို့ဗောနောသေဆုံးသွားတဲ့သူတွေကအသက်60နှစ်အထက် လူကြီးတွေကထေဆုံးသွားတာတော်တော်များများကိုတွေ့မြင်ရပါတယ်။သူတို့တွေမှလည်းယောဂအခန်းရှိတာတော်တော်များပါတယ်။အဲ့ဒီလူကြီးတွေကဆိုလို့ရှိရင်တော့သွေးလို့ရှိမယ်။နောက်ပြီးတော့စီကြိုရှိမယ်။နှလုံးယောဂအခန်းရှိမယ်။နောက်ပြီးတော့ဒီကိုဗစ်ကြောင့်မလို့အသက်ရှူလမ်းကြောင်းတွေပျက်စီးပြီးတော့ရုတ်တရက်ထေဆုံးသွားတာရှိတယ်။နောက်ပြီးတော့ရုတ်တရက်လေဖြတ်သွားပြီးတော့ဒါထေဆုံးတာရှိပါ။နောက်ပြီးတော့သွေးယောဂသွေးအရေးပါလေးပဲနော်။အရေးပါအရေးပါလေးပဲနော်။ယောဂအခန်းထဲကထေဆုံးသွားတဲ့လူနာတွေတော်တော်များများရှိပါတယ်။ဒါကြောင့်မလို့ အ ਜੀ ပါနေနေနဲ့ဒါလူငယ်လူရယ်တွေဖို့တော့ကိုဗစ် -19 ကူးစက်မှုကပြန်လဲပျောက်ကင်းနိုင်ခြေကမြင့်ပါပေမဲ့လူကြီးတွေတော်တော်ဒါတေဆုံမှုအခြေအနေကမြင့်မားနေတယ်ဆိုတော့လေလေးလာချက်တွေရပ်တွေ့ရပါဗါး။ဟုတ်ကဲ့ပါနောက်ထပ်သတင်းတပုဒ်ကိုထပ်ပြီးတော့ပြောပြပေးချင်တာကတော့ကိုဗစ် -19 လူနာတချို့ဆေးရုံကိုမရောက်ဘဲနဲ့အိမ်မှာပဲဒါဆောက်ခေါ်ယူဖို့ဆောင်ဆိုင်နေရတဲ့အခြေအနေတွေရှိရဲဆိုတဲ့သတင်းကိုပြောပြပေးချင်ပါတယ်။ အခုလော်လော့ဆံမဆိုးလို့ရှင်တော့ဆေးယုံနေမှာဆိုလို့ရှင်ဒါလူနာတွေလည်းတော်တော်လေးကိုပြည့်နေတဲ့အတီပွလူနာတွေနောက်ပြီးကွာရင်းနေဆံနိုင်မှာဆိုလို့ရှင်လေအာထားဖို့မလုံလောက်နိုင်တော့အောင်ကိုပြည့်နေတဲ့ရှင်မျိုးရှိပါတယ်ဒါကြောင့်မလို့ COVID-19 အာ positive ထွက်ထားတဲ့လူနာတချို့ကဆေးယုံကို အာသွားဖို့ဆောင်ဆိုင်နေရပြီးတော့သူတို့ကိုစေယူစေယူသွားဖို့လာမခေါ်သေးတဲ့အတွက်ကိုအိမ်မှာပဲဆောင်ဆိုင်နေရတဲ့အခြေအနေမျိုးရှိပါတယ်အခုဆိုလို့ရှင်တော့ဒါမင်္ဂလာတောင်ရွတ်ညိုနယ်မှာလူနာတူဦးပေါ့နော် positive ထွက်ထားတဲ့လူနာတူဦးစေယူမှုမရောက်သေးတဲ့အိမ်မှာပဲဆောင်ဆိုင်နေရတဲ့အခြေအနေကိုပြောပြပေးခြင်းပါတယ်အဲ့ဒီလူနာကတော့နိုင်ငံသားကိုသွားဖို့သူကဆေးစစ်တဲ့အခါမှာ COVID-19 positive ထွက်ခဲ့တာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီလူနာ positive ထွက်တဲ့အကြောင်းကိုကျမိုင်တဲ့အားသာဝန်ကြီးဌာနကိုအကြောင်းကြားထားပါပြီကျမိုင်တဲ့အားသာဝန်ကြီးဌာနတာဝန်ရှိတကဒါစေယူမှု ပိုးပိုးအတွက်ကိုလာမခေါ်နိုင်နေတဲ့အချိန်ကြီးရှိရဲ့လို့သိရပါတယ်။အဲ့ဒီလုနာကိုဒါလုနာက positive ထွက်ထားပြီဒါ300လောက်ထိကြာနေပေါ့เนาะ300လောက်ထိကြာတဲ့အချိန်ဒီလုနာကိုစေယုံကိုလာပြီးတော့မခေါ်ဆောင်နိုင်နေတဲ့အချိန်ကြီးဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလုနာကယောဂလက္ခဏာပြတာမျိုးမရှိတဲ့အတွက်ကိုပေါ့เนาะသူ့ကတော့နေအိမ်မှာပဲဘယ်မှမသွားပို့ဒါဒါမျိုးတွေကိုညွှန်ကြားထားလို့သိရပါတယ်။နောက်ပေါ့အဲ့ဒီလုနာရဲ့ပတ်သက်တဲ့စာရေးတော်ရေးကိစ္စတွေအဲ့ဒီကိစ္စတွေကိုလည်းဒါပရာဟိတာ ဒါလောက်ဆောင်နေတဲ့သူတွေကိုတိုက်အောင်မှာပဲဆောင်ပြီးတော့အဲ့ဒီလိုနာလိုအပ်တဲ့မျှကိုအခုလောလောဆယ်မှာဆိုရင်ကုညီပေးနေရတယ်လို့ဒါမင်္ဂလာတောင်ညွတ်မြို့နယ်တိုင်းဒေသကြီးလှူတော်ကိုယ်စလဲကပျော်ကြားထားပါတယ်။ဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကတော့ယောဂလက္ခဏာပေါ်မူတည်ပြီးတော့လိုနာတွေကိုဆေးရုံကဆင်းဝင်ပြုတ်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အခုလောလောဆယ်မှာဆိုလို့ရှင်ဒီ အရင်ကပေါ့နေ here, ာ်ဒီ covid 19ကုသကံလ ුණ တွေကိုရေဆေးရုံကဆင်းဝင်ပြေးတာကကြာတော့ negative နှစ်ချိန်ပြမှာဆင်းဝင်ပြေးပါတယ်အခုနောက်ပိုင်းမှာတော့လ ුණ တွေအများဆုံးများလာတဲ့အပြင်ဒါလ ీల ာတွဲရှိချက်ရီအရဆိုလို့ရှင်ပေါ့နော် covid 19ရောဂါပို့ဟာ7ရက်ကြာလို့ရှင်တခြားသူကိုမကုဆတ်နိုင်တော့ဘူးဆိုတော့လ ీల ာတွဲရှိချက်ရီရှိတဲ့အတွက်အခုဆိုလို့ရှင်တော့ဆေးရုံကနေပြန်ဆင်းဝင်ပြေးနေပြီဖြစ်ပါတယ်အဲ့လိုဘယ်လိုမျိုးရှင်ကဆင်းမှာဆင်းဝင်ပြေးလဲဆိုလို့ရှင်သူကလက္ခဏာမပြလို့ရှင်အားလုံးပါ အာသရိယာတီတီဆောင်းကြည့်တယ်၁၄ရက်နောက်ပိုင်းမှာဆိုလို့ရှိရင်ယောဂလက္ခဏာလုံးဝမပြဘူးဆိုလို့ရှိရင်ဆေးရုံကဆင်းခွင့်ပေးလိုက်တယ်အိမ်မှာတော့တဘက်ကွာရန့်င်းထားပါတယ်ယောဂလက္ခဏာပြရဲဆိုလို့ရှိရင်တော့ယောဂလက္ခဏာပျောက်ကင်းတတ်တာသွားတဲ့အထိ ତୁ ရာဆေးရုံကကုတာပေးတယ်နောက်ပြီးတော့ဆေးရုံကနောက်ထပ်၃ရက်ဆောင်းကြည့်တယ်၃ရက်ဆောင်းကြည့်ပြီးတော့မှအာသူတို့ဆေးရုံကဆင်းခွင့်ပေးလိုက်တယ်ပေါ့နော်ဆင်းကဆင်းခွင့်ပေးလိုက်တယ်ဆိုပေမဲ့သူတို့ကတော့အိမ်မှာတော့တဘက်ကွာတင်းထားတဲ့အခြေအနေဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီအခုနောက်ဆုံးကိုဗစ် 19ရက်နေ့ပတ်သက်လို့နောက်ဆုံးရအခြေအနေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။အခုနောက်ထပ်တကပ္ပားလုံးမှာ COVID-19 ကူးစက်ပြန်ပွားမှုတွေပတ်သက်ပြီးတော့ပြောပြပေးခြင်းပါတယ်။တကပ္ပားလုံးမှာဆိုလို့ရှိရင်တော့ COVID-19 ကူးစက်ခံရသူစုစုပေါင်း26တန်းကျော်ရှိနေပါပြီ။အဲဒီထဲကသေဆုံးသွားတဲ့သူကတော့6ဒိန်3000ခန်းရှိနေပြီးတော့ပြောက်ကင်းသွားတဲ့သူကတော့23တန်းကျော်ရှိနေပါတယ်။ဒါကြောင့်မလို့ကပ္ပားရဲ့ COVID ကပ္ပားမှာဆိုလို့ရှိရင် COVID-19 ကူးစက်မှုနှုန်းထားကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါမြင့်တက်နေတဲ့အခြေအနေဖြစ်ပါတယ်။မြန်မာမှာဆိုလို့ရှိရင်လည်းဒါမြင့်တက်နေတဲ့အပြင်ကိုသေဆုံးမှုနှုန်းကလည်းဒါမြင့်တက်လာတဲ့အခြေအနေမျိုးရှိပါတယ်။ ဒါကြောင့်မလို့ကျမိုင်နယ်အာသာဝဉ္ကြီးဌာနကထုတ်ပြန်ထားတဲ့ COVID-19 နဲ့ပတ်သက်တဲ့လိုက်နာရမယ့်စီကံချက်တွေ၊လိုအပ်ချက်တွေအကုန်လုံးကိုလိုက်နာကြဖို့လိုအပ်တယ်ဆိုပဲလေ။ဒါကျမိုင်နယ်အာသာဝဉ္ကြီးဌာနရောတက်ဆိုင်ရာတာဝန်ရှိသူတွေကရောတိုက်တွန်းပြောဆိုနေကြတာဖြစ်ပါတယ်။ကျမကတော့သင်သိင်းသောပါ။